ตาธนาโดนเนนท่างายางาเสงาคุณเนก็จะเด็กเรียนท่าตรงยาคนเสดตรงคุณเนตบุรุษลาจันงายะครั้งนี้นท่าเสนคุณเนจันยวารีลานเสดชี้ยะสนิณิยาด้วยลายมิวเนอันมาเสชาวยากเวกุฏิผีลังปารมีเอียปารมีกงโดมิดาสุอีนั่นแสดงคนในใจมีอสวรรค์เอาไว้เนี่ยตอนนี้ดานลู่ดานมู่สู้สู้พี่เด็กตีตียาจ้ะกงจ้าเด็กลู่ดานมู่สู้สู้ยิ่งจะชาดมาตะเบนไหนหัวจ้าอดอลู่ชิมิวตียาดอปาตียาโรเดลเลทีเดียดเดินนารอกูมหัวจ้าดีมนาจ้าดีเพียงเตยปัญญ์เช่นเดิมุดอเซนเตยะตรงโลกทุตถะดับเป็นอยู่มีสวาพยาคุชิคุจิโยจายาอังอาลุงดอเตยนับประดับบ่าวตุโรกังดุแล้วชิโมปิดอนโมตัตตะตรงเชิงสุไลจานโมตัตตะภะคะวะโตอรหะโตตัมมาตัมพุทธัตตะอรหันตตถางายากิเลสายันตุโรมาเวกวาโรมุบาปิถะตอรหันตตถางายากิเลสายันตุโรโกเลตัญญะเมไสงตันเลยะภิเปเพเข้าตตโรมุตัปปาปิถะตอรหันตปะไดสะตมุบบัญชายะโตมะปะเลยะตันตระสัจจิโกกามะขยิงญัญปะสิงภิญญ์เวฉิมุลิยะชุภิตโตมุฑัปปาปิถะตอรหะตสิกขเวยายะ၌เป็นมะกังมุโกปิゅตโตมุฑัปปาปิถะตอรหะตสิกขเวยายะ၌เป็นมะกังมุโกปิゅตโตมุฑัปปาปิถะตอรหะตภิมมานะลุ3บงตุรุอิปูโสทุโกขันยุโตมุไทปาปิถะตอตัมมาตัมพุทธัตตะมะผ่องมะเปียนตะยันบุญญังภิญญียะงาตันเตยมันโกเวบันปัญชาทินชาปัยปัยโกรไดติเมนโดมุฑัปปาปิถะตอตัตตะภะคะวะโตเอตริยาธัมมายัตตะติริกามะปะยัตตามิบง6ลีเนปิสงจอจาทุชินโดเมพะยาอาเมพะยาอายุงโกลงถုံยิจียงกอยอพะยาตะบิโดอิအမကံဖျားအာယုံကိုလုံးထုံ၍ကြည်ယုံကောယောတရားဟောတရားနာဖြစ်ကြတဲ့ဘုရားတပည့်တော်တို့ဤနမောကိုနှုံနှလုံးသုံးပါးပြောင်းပြော့မှန်ကိုလျှော၍ကတော့မြန်လို့ကိုလျောကရှိခုံးနေခြင်းသည်အတုနေညာမစဲအမြဲမကွာမှန်စွာမသွေဖြစ်ပါစေသားမြတ်စွာဘုရားသုံးတော့ကထွတ်ထတ်တပ်ပညုမြတ်စွာဘုရားကိုရှိခိုးကြည်ညိုကြပြီးတဲ့နောက်လူရှင်မျိုးတရားတော်ဟောကြားနာကြရအောင်လူရှင်မျိုးဆိုတာဘုရားရှင်ကိုရောမြတ်ပௌကလပညတ်ပါဠိတော်မှာလူအဆင့်အတန်းတွေအမျိုးမျိုးခွဲပြီးတော့ဟောထားတဲ့တရားတော်ပါလူအဆင့်အတန်းကိုဘုရားရှင်ကဘာနဲ့ခွဲလဲဆိုရင်တကိုချင်းတရားနှစ်အသိပညာဒီနှမျိုးနဲ့လူအစဉ်တန်းကိုဘုရားရှင်ခွဲပါတယ်တချို့လူကိုကိုချင်းတရားနဲ့ခွဲချပြီးတော့တချို့လူကိုအသိပညာနဲ့ခွဲတယ်အဲ့တော့လူအစဉ်တန်းမြင်မဖို့ဆိုရင်ဘုန်းကြီးတို့တရားဓမ္မတွေနားလည်ရမှာကိုချင်းတရားကောင်းရမယ်အသိပညာမြင်ရမယ်အဲ့ဒီနှစ်ချက်နဲ့ပြည့်စုံရင်လူအစဉ်တန်းမြင်မှာတယ်အဲ့ဒီနှစ်ချက်နဲ့မပြည့်စုံရင်လူအစဉ်တန်းကနှိမ့်ချသွားလိမ့်မယ်တဲ့ဒါကြောင့်အစဉ်စဉ်မြင့်လာတဲ့လူဘဝကိုအခြေခံနှိမ့်ချတဲ့လူဘဝကစပြီးတော့ကြည်ကြရအောင်အလုံးဆိုလိုက်ကြ
thong chin de cha nhìn khan ya khó ba ngaye da lu thong chin de cha nhìn khan ya khó ba ngaye da lu Patama uzon lutamyoga palu de le Nayeda lu pioji palu Lura luve dodo Nayeda lu Nayedima Nayekan neyade Nayeda ne machatamu a la tu de lutamyo Lulokarema she de le Pelo lumule soro Kone no go Tain tain sound shang naizwa မရှိတဲ့အတွက်ကြောင့်ဒုစရိုက်မှုတွေကိုကျူးလွန်မိတဲ့အတွက်တန်းပြီးအုပ်ချုပ်မင်းလုပ်တဲ့ပုံကိုယ်တွေကဖန်းစီချုံနောင်ပြီးတော့ထောင်ထဲကိုချထောင်ထဲကိုရောက်တဲ့ခါကျတော့နီမျိုးစုံနဲ့နှင်းပန်းနှိမ့်ဆက်မှုတွေခံနေရတဲ့လူမျိုးတဲ့အခုခေတ်ထောင်တော့ဘယ်လိုနေတယ်မသိဘူးပေါ့ဘုန်းကြီးတို့မြတ်စွာဘုရားရှင်လက်ထက်တုန်းကတော့တဲဥစ္စာပိုင်းဘယင်းတွေက ยาซวมุตะซงเตียจูหล่นโลท่องแท้โกจะบีโซยิงโหจ้องง้ายะยิงง้ายะย้ายเสดมุโลရှင်ตะนี่โกจ่ายตันเสเจ็ดเสเจ็ดเนี่ยท่องก็ไม่ลุไม่ชินย้ายเสดีโลแลปิดตันไปเลยตะชู่จะรอเล็บဖြတ်เสตะชู่จะรอฉีဖြတ်เสตะชู่จะรอเนยั่วဖြတ်เสตะชู่จะรอนครဖြတ်เสสัตติဖြင့် ထောင်သွင်းအကျဉ်းချခံနေရတဲ့အချိန်မှာနှီးမျိုးစုံနဲ့ညှင်းပန်းနှိမ့်ဆက်မှုတွေကိုခံရတယ်။အဲ့ဒီလူတွေသည်ထောင်ထဲကိုကြားတဲ့စိန်ကစပြီးတော့ပြန်မလွတ်မချင်းနေ့စဉ်နဲ့မြတ်ရိုက်တဲ့နှက်တဲ့ဆင်းရဲဒုက္ခတွေခြေလက်အင်္ဂါတွေဖြတ်တောက်တဲ့ဆင်းရဲဒုက္ခတွေနှီးမျိုးစုံနဲ့ညှင်းပန်းနှိမ့်ဆက်မှုတွေကိုခံနေရတဲ့အတွက်ဘာနဲ့တူလဲ။ငရဲသားနဲ့တူတယ်တဲ့။ဘာနဲ့တူတ
dewu. Eri lo thau nema nyimpan nese mu de ko nese ne mya khan ya de twa sin ya dukkha de khan ya de eri pauku ma dana ku do le ma pyu nai. Tila ku do le ma saut ti nai. Bhavana tiya de na cha mu kwa mya mu le ma lou nai. Ku do tiya de lou khwin ma ya ma lou nai cha de twa ku do kin ni de pauku de de era ba lu le ngaye da lu. Ke di ngaye da lu di ခုနဘုန်းကြီးပြောတယ်လူအစင်တန်းမြင်မဟုတ်ဘုရားကစံနှုန်းနှစ်ခုနဲ့တတ်မှတ်တယ်နံပါတ်၁ကပါလေကိုကျင့်တရားနံပါတ်၂ကအသိပညာငရေသားလူဟာဘာကြောင့်ငရေသားလူလို့အစင်နှိမ့်နှိမ့်တတ်မှတ်ခံရတာလဲဆိုရင်ကိုကျင့်တရားပြပြလို့ဘာပြပြလို့ကိုနဲ့နှုတ်ကိုမထိမ့်သိမ့်ပဲနဲ့ဒုစရိုက်မှုတွေကိုကျူးလွန်တဲ့အတွက်ကြောင့် တိုင်းပြေအောင်ချက်မင်းလုပ်တဲ့ပုံကိုယ်တွေကဖန်စီချုပ်နောက်ပြီးတော့နေစဉ်နဲ့အမြတ်နှိမ့်စက်ညှင်းပန်းအဲ့ဒီနှိမ့်စက်ညှင်းပန်းခံနေရတဲ့အတွက်ကုသိုလ်ရေကိုဥမလက်နိုင်တော့ဘဲနဲ့ဒါနမှုတွေဝေသီလမှုတွေဝေဘာဝနာမှုတွေဝေပြီးတော့နေတိုင်းငရေသားဘမနှိမ့်စက်မှုတွေကြီးတွေ့ကြုံခံစားနေရလို့အဲ့ဒီပုံကိုယ်တွေငရေသားလူတဲ့လူအစင်တန်းမြင့်လာလားလူအစင်တန်းနှိမ့်လာလားနှိမ့်သွားတာတော့ ဒီလိုလူမျိုးတွေလောကထဲမှာမရှိဘူးလားရှိလားဒီထဲမှာမပါတာတော့ကျင်းနေတယ်เนาะကိုကျင့်တရားနှိမ့်ကြတဲ့အတွက်ကြောင့်ငရေသားလူဆိုတာဒီထဲမှာမရှိဘူးအဲ့ဒီငရေသားလူမျိုးဟာလောကထဲမှာမရှိဘူးလားရှိလားရှိတာဗောတိုင်းပြည်တိုင်းတိုင်းပြည်တိုင်းပါအချုံအောင်ထောင်ဆိုတာရှိနေတယ်အချုံအောင်ထောင်ရှိလို့ရှိရင်ငရေသားလူဆိုတာရှိတာပဲတဲ့ကုသိုလ်ပြုခွင့်ရသေးလား မရနိုင်တော့ဘူးတဲ့เนาะအခုကိုကျင့်တရားပြပြလို့ထောင်သွင်းအကျဉ်းချနှိမ့်ဆက်မှုမှန်သမျှခံရတယ်လို့ပဲကိုတို့တရားတွေပြုခွင့်မကြုံတဲ့အတွက်နောင်အခါမှာလည်းပဲကောင်းရာဒုက္ခတိရောက်ဖို့မလွယ်တော့ဘူးတဲ့เนาะဒီလိုလူတစ်မျိုးရှိတယ်နောက်ဒုတိယလူတစ်မျိုးကအလုံးဆိုလိုက်စာဝေနေယစာဝေနေယဆင်းရဲရှာ ခောဘပိတ္တာလူခောဘပိတ္တာလူစာဝေါနေယစာဝေါနေယဆင်းရဲရှာဆင်းရဲရှာ
khova peda lu. Tutiya lu demi yoga. Peda lu de. Peda lu sura peda ne tu de lu lu biora. Peda sura ga lu gida na lu loka lu bisen karunga. Kudo kamu de me yo bido makamu aku dore ko lokere. Atu de bien durubaru ye lu dana de ko. Kudo kamu de ko pei pengere dasi kere. Erilo, Tanaka sa kudo kamudego, paipen dasi gere a dwe. Benone kama, paita dwabido chide. Paita zraga, a sale sinere, a nele sinere, a wule sinere. Sawone sinere de, eri paita zure terwari. The chote jo paidari, but out down, shabale soye. Manega ne sabido asasha twalida, Rosame asasaga. Lure masajin lo sopje tare, tamincha hinchan lide. Tomo lure ka, twe tau tare, chwenna teruide. Era de go sata opjene, saya bo dwe. Poindo lure mi alone, mamien lo da no. Yakwa daima, lan daima, dilu darwari shide. Ara a joja duabi do, tenegon lepa shalo. Dabime druga, hobo warunga, tumyari ye kudu de go palokera. Pipinga. Paping a red drogu zaza bole baloka, paping her, shalubulu miauno, Dorone shalumiau. The chop paint that is away, ten nego, shabby melo, Tamintesi, bazatem miabu, Trena the duet, the coolam, bazatem miabu, Edilone, salam, what they near the paint, Nyashi. Imbata siere, imbata doka yard. Oh, Payasian letter donga, Yahando, a bangaya, de dazari judging in it. ไปได้อีกครั้งหนึ่งตัวด้วยไปได้เอริไปได้ก็เปล่าจีเลยส่วนยังต้องการวอลล์จีเลยเด้ต้องการโอ้สุดาโอ้โก้ไม่เอาชีเลยไปได้จีเนี่ยขนาดกูว่าเป็นไม้โก้ไม่ไอ้โก้ไม่เอาจีเลยสุดาตู้เย่ล้มเทนเนี่ยตู้เย่ยันเนี่ยกูขันมาจีล้มเทกันเลยจีเว้ยยักกันเลยเฉยเว้ยตู้เป็นลูกนี่เลยสุดาต้องลงยืนนี่ละต้องลงเล่นนี่ละ โอ้มีกันน่ะเว้ยแต่ต้องยินจีมาต้องลงแทนนี่ล่ะพี่รออ๋อนี่เลยนี่นี่เลยกูรอได้ก็นี่ดันจ้าเลยนี่ดันจ้าเลยเนี่ยจีไรเดียกขาดจ้ารอไปจ่ายเงินเลยเนเน่น้องๆก็ยิ้มบอกกูอะไรเนี่ยต้องไม่ได้ให้ไปจ่ายเงินเนี่ยบางทีเราหนีได้เลยสิรอแต่พี่รอยี่สิบห้าลูกบางทีอะไรแกยี่สิบห้าเลยส่วนใหญ่ดูขาดใจไปเป็นน้ำมันยี่จีก็ชินเลยตู้มายี่สิบห้าลูก เอรันเนี่ยยังง่ายกันแต่ไปลงง่ายเนี่ยยี่รีข้าบิดอ่ะเอริไปได้กูบอกเด็ดเด็ดบิดอ่ะภาษาปากกันนี่ลองชาระแต่ไปลงง่ายเลยลองชาบีอ่ะไปได้อยู่ไม่ได้แก่ชาบีเวลาอะไรที่กูไม่ลองชีเด็กขนาดกูยินเลยส่วนเนาะแต่ไปลงง่ายฮะชาบีมันละมันเปลี่ยวละมันเปลี่ยนไหนมึงเนาะแต่ไปไม่รู้ไปได้ยี่เปลี่ยนชีเลย เช่นพี่อารุณลองเทเรียจะเบาจังจะพี่ต้องภาษาเทมวิมูเลยแบบนี้เราเลยสุดตู้ภาษากันอับเปล่าเราเป็นสีแดงเลยโก้ไม่เอาโก้ลงยินเลยภาษาเปล่ากันอับเปล่าเราสีดอดีเยี่ยมมากเลยอ่ะเช่นพี่อารุณลองเทเรียจะเบาจังจะพี่ต้องภาษาเทมวิมูเลยแบบนี้เราเลยสุดตู้ภาษากันอับเปล่าเราเป็นสีแดงเลยโก้ไม่เอาโก้ลงยินเลยภาษาเปล่ากันอับเปล่าเราสีดอดีเยี่ยมมากเลยอ่ะเท่ากันเลขานี่เราเยี่ยมรู้มาไม่เว้นไหนอ่ะเราไปด่าสาบีเด็กกันไปด่าบัวจุดเด็
Kek sinya doka dan makanya ula kaya. Kek di lu. Sawa ni yedai sinya re dwe. Sare sare lu nyinyu biro. Asago dan metepi shaniya de. Eri lu. Paitari ne machatamu alatu de dugo balu kole. Paitar lu lu kore de. Molin larane sawa ni ye. Molin larane sawa ni ye. Tani lale sawa ni ye. Tani lale sawa ni ye. Dilo pemanji tu asyar oleh pilih nasro, apa pilih? Tapi macam mana lau sajian sah, macam tak ada le. Tapi nak dalam macam ni macam ni, macam biok biok dalam ni ada si de. Poin tu cecut cecut di tadi macam dua barai. Macam biok gula mac, macam ni le biok macam dalam ni tu, ngah biok di nunu le de. Oh, akhirnya gol jo jalu. Nunu le ni belum macam apa cilu. Eri ngah biok di nunu lu sah macam suhin jalan ni. Erago, akong kuah biru, baba baba libiru, adi sambil udah teh. Tapi ada senang wow, biru macam mana tu? Ano, tau biru le, thamisah adalu ada mabibu, biru samiya sarabe.
ซาโรเนซาเซียไม่ใช่เอ้อนี่ได้นี่ได้บาด้วยซาวนนี่เยตะนี่ล่ะแหละซาวนนี่เยไอ้นี่โลซาวนนี่เยซาวนนี่เยด้วยโกนี่เส้นเนี่ยเนี่ยเป็นมันจี้สว่าชาปุ้ยปีซาตองเนี่ยได้กูตัวเยไปกูอู้มะแล่หน่ายได้หลูดิไม่ใช่ล่ะบาหลูได้แหละไปดาหลูตูก็ท่องแน่จ๋าหมอบุเนาะท่องแน่ไม่จ๋าอูโดยต่อซาวนนี่เยตึกจัดดีโลเนี่ยด้วย ลูกโลกมาสกาตะคุ้นสิบาเดอูมาไม่ต้องเยปีละไม่สร้างไหนมุเรเนาะอูมาไม่ต้องปีละไม่สร้างไหนมุสระอดีตเวกะบาเปียวดาเลยซาวนนี่ยิไม่เปียเลยเด้ด้วยกูโตไม่ลงไหนมุโลเปียวดาตัวตะนี้ล่ะแลซาวนนี่ยิดิญัตนี่ซาปีโลเน็บเพิ่นมันเน่ด้วยโอเรมาซาไม่สิวมันเน่ซอซออี้ยะทะซาเสียไม่สิวเนเน่กินหนองมาซาวนนี่ยิบะลูเพชิยะมาไม่ติว เราคลีเรียกงูเรสาเรสาเรจุ้ยบาชาเปบาคลีเรียงชะสาออเรลูกจีอ่ะสาเรดันโกจิกขันပြီးတော့ရှာတယ်ဒါပေမဲ့တနေကုန်တက်နှက်တော့မနေနှက်မအောင်ဒီလိုစားနေရတဲ့လူတွေဘာလူတွေနဲ့ပိတ်တာလူပိတ်တာတွေဟာစာဝတ်နေရေးသိသိရတဲ့အတွက်ကိုယ်တို့ဘက်ကိုစိတ်မရောက်နိုင်တယ်လို့ပဲစာဝတ်နေရေးသိချတိသိမပြေလဲတဲ့အတွက်နေစင်းနဲ့မြတ်ကိုယ်တို့မလုံးနိုင်တဲ့ ดานะตีละภาวนากุโตเตียะนี่เนี่ยกินเว้นနေတဲ့လူတီဘာလူလဲပိတ်တာလူအဲ့ဒီလိုလူတွေလဲလူလောကထဲမှာမရှိဘူးလားရှိလားဟိုတချို့တချို့နိုင်ငံတွေမှာဘုန်းကြီးတို့ကြားရပါတယ်စားဖို့မလွယ်ဘူးဆိုတဲ့နိုင်ငံတွေမရှိဘူးလားရှိလားအထူးသဖြင့်အာဖရိကနိုင်ငံတွေเนาะအဲ့ဒီဘက်မှာကြီးလိုက်လို့ရှိရင်လူတွေကိုအရိုးစုထောင်ထားတယ်လို့ပဲပိန်ပြီးတော့အာဟာရအတွက်တန်းစီပြီးတစ်နေ့တစ်နေ့နတ်မအောင်မနေပဲစားနေရ แน่ๆซะไปรู้สิงหัวอ๋อมซะอะบุเหมี่ยยงเลยซะไปแล้วตะนี่กုံนี่ย่อนอกนี่จะโดนไอ้ที่เราอสาเลยยาบุก็มะแน่ตัวตั้นสิตัวเนี่ยเบิดากั้นซะเหมี่ยวเล่นดีโลเนี่ยได้หลูดิบาหลูดิไปดาหลูดิไอ้หลูดิมาทานะปุ่มเเม่ตีละส่องเเม่ภาวนาดิหน่าจำเเม่ปั้วเเม่เสิกสันดาดิปอดล่ะบาเบ้สิสาบุวะโพณีบุตะนี่ล่ะแลสาบุวะโพณีบุ ไอ้หลောင်เนี่ยตาเฉิงกုံตั้วได้หลูที่บาหลูเนี่ยไปตาหลูเด้เนาะเออหลูหน่ําမျိုးရှိသွားပြီဒီไปตาหลูဖြစ်တာဘာကြောင့်ไปตาหลูဖြစ်တာလဲဆိုရင်အသိပညာနေကြလို့ဘာနေကြလို့အသိပညာနေကြလို့လူဘဝကိုမြင့်အောင်ဆွဲတင်နေတာအသိပညာเนาะဟိုလူတွေကပညာကိုဟိုပိုက်ဆံရှိရင် ဘွဲရဖို့မလိုပါဘူးပညာတတ်ဖို့မလိုပါဘူးတချို့ကဒီလိုပြောတယ်ဘွဲနဲ့တတ်တဲ့ပညာကိုပြောတာမဟုတ်ဘူးเนาะအကြောင်းအကျိုးအကောင်းဆုံးကိုခွဲချမ်းသိမြင်နိုင်တဲ့ပညာလူတွေမှာရှိဖို့မလိုဘူးလားလို့လားအဲ့ဒီအသိပညာမရှိလို့ဘာလူဖြစ်တာပိတ္တလူခုနငရဲသားလူတုံးကကိုကျင်တေးဟာပြပြလို့เนาะပိတ္တလူကအသိပညာမရှိလို့အသိပညာအားနဲ့တဲ့အတွက်ကြောင့်သူတို့ကိုပိတ္တလူလို့ခေါ်တာဒီလိုဒုက္ခတွေကလွတ်မြ
แต่เจ้าที่ทุกข์ได้มาตะเลเลเนี่ยเลไปแล้วเตยได้ที่ดิโลเป็นนิทวาได้ดูดิญาญีเบ้เด้เนาะเอ้อไปจาดูดิน้าตะคันดูเตมิ้วชิเด้อาลุโซไล่จ้าเอสาเปียวเหมยติกงจ้าขอปะตริษันลุเอสาเปียวเหมยติกงจ้า ขอป้าตริษันลูไอ้ผู้สาผู้เปาะป้าผู้หลอกตาติเดลูดีบาลูเด้ตริษันนี่ตัวอ่ะสาวนี่ไม่ปี้เลยดาหมูปุ๊เนาะปี้เลยเด้สาวนี่ยังปี้เลยเด้ดาเมเนี่ยตัวก้าวเนี่ยมาฉิดากะเป็นมั้งยิไอ้เมไอ้ยากะโนลายยิไจ้แต่ซ้าซะดิซ้าเมพี่รอเปาะจ้าเม ไอ้แม่ซ้ําแม่เปาะบ้าแม่ไอ้แม่ซ้ําแม่เปาะบ้าแม่ดีต้องမျိုးหลောက်ตาขေါင်းเนี่ยแท้ท่าได้ลูดีบาลูได้แหละตริษันดูแกพ่อพี่โดดกะระกะมาดิตริษันนี่ฮะบ่าดีน้าเลยแหละต้องမျိုးเว้นเนาะตริษันโกญิมาหลูเปาะลูชิยแม่โพมะพีลากั่นลั่นဖြစ်တဲ့ปกโกတဲ့โหแม่ปกโกไม่ย่านနိုင်တော့ဘူးแม่โพเนี่ยสร้างจิตเป็นปกโกလို့ခေါ်တယ်နောက်တစ်မျိုးပြောရင်တိအိဆာနာ အဲ့ဒါကိုတိရိစ္ဆာနာလို့ခေါ်တယ်တိသုံးမျိုးအိဆာနာလိုရှိတဲ့ပုဂ္ဂိုလ်တဲ့သုံးမျိုးပဲလိုချင်တဲ့ပုဂ္ဂိုလ်ကိုတိရိစ္ဆာန်လို့ခေါ်တယ်တဲ့
Palazro, Ame, Same, Piobam. Didom you may look at the Didom you betide. A cook, oh, quailly cheap or lambima. A chain dying baluma, Ame. The king at Jue, Same, Pido Baluma. Piome, Daveno, Ame Same, Piobam, Ame Same, Piobam. The rich honey had Didom you did the loo. Luya loo chilla do leve, Apo Sabo, Piobabul of the Gaunet Tabido. Loop and winching, loop and the Italian, a gong loop, then then him out, loop then kind then at the Bama, count that ten, but had a loody, baludele, Raisan Lu, Tilo Lumu, a machine, Lashida. She didn't know. She did, she did, Toro, she did. Miva Jesu, Madibu, Toro, a non bureau, Muela, Rabe, Ba Jesu, she do let Tilo Yoradi, she didn't know. A non bureau, Muela, Ba Jesu, she do the Muela, Mara, Tro, Juyama, Wodiashida, Juibo, that Jesu didn't Yama Maluda. Dilo, lu tinya bama, mesiu. Achen dah ini, eh mesam eh biawam eh dah me, tuam eh biawja cunjam eh, biawja bajam eh. Bi, saja taujam eh. Bi mana ini, eh me kuat dah me. Eh itu mewu eh kau ni teh dah me. Bi ba, Yesus gua mati bu. Jodi aku mana mati bu, semua zaka nara aku mana mati bu, sih nawi bama mudoi dah. Kau ni mah mienya di domio na teh dah deh, di lo luri le, tu tu san san loga deh mah mianyi, si deh, no? Era balu le, teri san lu deh, no? Masih ulah si lah, si deh. Oh, tu mian aku ni yang biar ada mau, anam ni ngan deh mah. Miba sura, Yesus tinjau malu usre yusa deh mianyi, si deh, no? Jesus ini yang melulus dari Yusuf dari Mia Yusuf. Miba Jesus itu mati dalam lubeh, biar sahaja le melulu. Tetapi yang ramah punya udah kali dia kau siap. Tapi ada zaman mana ni ada cara aku jinnya ni ni mulu pun bisa utara apa dia ada. Tapi mungkin majulah bulu sampai lagi barat dia ada. Tapi lu leh sura, mana kau ramah punya? Singapura dua belas dia apa dia ada? Ini mah dua jam ni dekuk, pilih dekuk dekuk boh. Tali upoi tiga lah. Bapio lesro. Ni kul ni apa sih dah? Aji kau ni kan bapio semua kau lusuh amia jayo. Bapa dia lulu deh go. Tukar time bapa miba jay semua. Jay semua lor. Ngai kau ni yang lain itu ane Singapura jauh dora. Biar bapio deh. Aku deh me me jay jauh macam ni ye tak lulu jah deh no deh. Ngai kau biar bapio deh no. Aro miba Yesus lah terus kau ni mah. Macam ni. Lecik tengah berada di dalam tengah berada dua. Oh, miba le suraga. Ni muda muka Yesus cija le, ngaji dalam je kene buat leka. Amiu miu mita le, sangsa bega le. Di lo Yesus le si le dua. Pianen sangsa ame piusu ame doju ame tari, mati. Ada yang cije miba leka. Nuen nuen tuen tuen mita tu le nijen le, dah tu mika le makam. Bukan itu tu. Tanah yang laka betalai me. Bukan itu aku tuan. Bukan biasa sangat duduk di sini. Adik duduk ni ni. Bila tu ni ni gua, dah tu mungkin gua mabir lah. Ado, ngaruh mui tak de, ngaruh sangat awal, ngaruh piusu awal. Tapi melo, aceh ini dano ngaruh gua Yesus piu dah la, Yesus kena la. Yesus kena no. Tuan gua gua bukan itu mana, luji luji ni ya. Dah tu mungkin duduk mana ni. Jual mula biasa de, show de. Adik lo, adik rumah, terkuat adik pura bo, adik lo rumah, pay sanyam. Pasal yang lu sih, sahmen, sah nainde, pion nainde, lumia tung dulu, tung nainde. Kalau lalu mana pasal yang mesra adi leh tu kudu pule. Era kan luaiye, lu yang jemu lu kore, bauda mian soye lu sih kan ini lo baru kuma, bukan ni. Miba kan temen sah de, tapi mian kuat jodoh de, ayuh bukan. Temen hebat kan, kuat jodoh de. Dah dua tu yang jemu de kudu pilih de, yang ini lu mah kau de. Okay, eri lu, Yesus dia leh mati. Kudo kamu sudah wayo, dilulu dia hari le, terusan lulu, masih ulah sih dah, sih deh, mian sih deh no, ada jam dua siap dah. Jila ini le, yang biasa umai biasa deh, kudo kah, ye yang ni kah, mian ni ada deh, tuh cek. Terus boleh be, nasi waya bosoi, nenek saya makau, sah sah kaya umai deh. Ero, pada dia dua lulu bo, dia terma di ne, cengkung bo dua, dilulu le, ceng mabui naik mana, terus dua lulu. Low, ni kau le, bahama tanda usia kat cuma jom lakukan yang. Bila biro ciri aku kan kosan biasa hari hari aku, kau lakukan dari hari hari aku solusi. Tujuh jilat itu biro rumah ibu sombong cakap biasa.
Era di mana nazar mabu dah di mana dah utali be. Oh senget bukan ngam jadi teram nyah tuami. Cila yang mibah jadi mesti dapat kan kosa jinau dah miaro. Era dekau caw bido datam ide dekau yubo yarau mibah deka. Mau nyero gude palure miaro. Reisan lure miaro mesti ulah sih dah. Kalau reisan lupa dah ha baca mana. Ati pinya caw, no? Ati pinya chote re dua. Jesus dia ni dalam biasa dua kau ni nampak ati pinya kau ni mah mesir dia dua jam bulu, balik reisan lu, no? Tilo lure om mesir udah sih dah. Kalau dah nejar le lu senda, tau mew, no? Luah alam poyo koma benam mew, sim mew. Nau lu dem mew ga, alam sulai, ku nau loka. Kaunso pa Tiga Paramatha lu Kunau loka Kaunso pa Tiga Paramatha lu Aku bawa gule tide Nang bawa gule tide Kaun da lo yin Kaun jo ya me Makaun da lo yin Makaun jo ya me Surale tide Eri lemyo go tiyen palure le Paramatha lu palure Paramatha lu go Poyin do poyin loka maro Lu ase lo doune Pare le Lu ase palure Paramatha lu No Ke ay paramatha lu ne padalo Nene byo byama Akho bawa go tiyen Naung bawa go tiyen Paramatha lu no Ko wa Lu ase dan shim yore ma Di Paramatha Lusra, Acce Ganjare Luda, Lupidare Luda, Tani Biyoyen Lu Asit Lupore. Adi Thema Ko Babu Malula Lula. Di Thema Ko Babu Lula, no. Aku, Paramatha Lula, Nampati Ko Bawa Ko Diya Mere. Aku Bawa Diya Mere Sura, Belu Dida Le. Aku Bawa Dida Sura. Shega Piyugare Ajaungkan Aale Yozwa, Di Bawa Ko Yau Lada. Ado, siapa kata jangan dia pubi yau lade di bawah lo, jomci dah ti ni nak aku ada di bawah ti dia lukon ni dek, no? Oh di bawah ti dia sudah ti bawah ni mihai si dek, no? Ti bawah ni mihai si dek, okay? Tercah-tercah barari malam ber ti bawah mesti ulas si dek, di bawah si dek tu terus ti dek, aku lure pih ni jadi terus le mieni rabe lekhan rabe no? Oh dah bener terus ti dek aku belu dek, payah panjang lo, pih lade, di lu ti dek. Pada pada wanita dia maka itu mungkin. Siapa jude ajaukan aliosa jauh lade di bawah lu dia mara. Panjang lu cipta la ajaukan aliosa dia la. Ajaukan aliosa cipta no. Era hoonai mahoonai ni ane cincin cinci. Aku dia na berita dia bu, punya ni ane cincin tangan cincai me. Kau me yang aku susu tu dia lu punya apa? Dia mama bau no. Jauh cincin betul bu, si cincin betul. Nabi lo, pinya dap pinya mele, betul. Jadi awak dah cina ada sini ada le, betul. Adat dosi le, betul no. Eri lo, tuhuneh tuh betul jahbu sura, bahaja unle. Lupa awak lakukan siaga, ajaukan betul lo, lulen lapsi awak jodih ari, betul jara. Eri jobi betul aku cie, di betul awak lakukan siaga donga ajaukan sura masih ulah sila, sila no. Eri lo, siaga piugade jangkan aliozwa di bawah ko jauh la dah. Siaga piugade jang aliozwa jauh la yade di bawah lo timian ma palu le, peramatalu. Piyapan sen lo tide le, piyapan sen lo pih la deh soye. Ata peramatalu mau no, dalile tadi thale. Dal tu tine tu tide le, tu tigo mana mana mau wiban mu no. Ko tigo be ko wiban ma. Ko tiga, pan sen lo pih la dah, mau bu. Macam cerita, siaga jude jangkan aliozwa cerita dah. Lupa cerita soalnya kau tu jang cerita. Macam cerita le, kau tu jang cerita. Eri kau tu deh mah, kau tu biu deh mah dia ni dia tu deh lah. Senjata cina, ini mah poin songka dah asa. Poin songka bi, tomo aku jatuh mah songlang ni. Dia aku dah long jene, dia aku hua long jene tu lah. Macam tu no, ini mah poin songka deh dia aku. Bukan tuh hina kacine, dia juga wadahnya kacine, dia juga jadahnya kacine, dia juga cewa balu kacine, dia juga ayegan muda kacine, macam itu musa dibiang. Tapi rasu dia macam kudo lawan dia, di poin soal tak kagak ada masa ni cerita je, macam tu jam.
Ajang lo da matu yin, chu vi ro le. Matu ro. Tajang poin do da ka da ka ma de. A de a do shi. Yo cho ma cho. No? Pinya da ma da. Matu kwe bia ni ja da. No? Era go chi lai do a pshi. Lu pshi la de so da. Pa chong chita. She ga bu de. A chong kan chong chita. Ma yo nai mula yo nai la. Yo nga de. Di lo tui bi yo nga da. A chu vi de matu da chi. A chong matu do chu matu da no. Poin do bo da miya so ye. A yu sa ga. A Jodia Mandamia Pajampi, a Jampi, a Jankin at Josura, Machu, so what a Ludia, the tape chili. Pah Chilu, the tape chitale. Pajam, the tape chitale. A Chanta did I need I know the tape of you know. A Mibaga, we belo the tape chitale, that Jantaku. Tibalo the tape chitale, that Jantaku. A Goma, Lona Urian, Josabi, loaded the tape chitale, that Jantaku. A jang no machine with a chida. No doubt, did I name at the tape ladders rather the bawa? Machao. No, the jump, a chubby madamia pashi, a jang sheet. Lubjan larane, a jang chong me. Shega jude, gamu kudo, jang on Lubjan lare. Kudo madulo, a chubby, madu jang. Edido, shimwaga, jang can, pubido, jang layade, lubawa, shide, lo, yongjida, di, palule, paramatalu. No, not the hoop. Now, Bawa go Yogi head. Get point to the Garagamade. Now, Bawa, she the la Machula Piazza. Point Piazza Nabua. Piano Yama. Mayabu. Piano Mayaye. Oh, yo, what did the Mari Gabiore? Piano Mayade, Mamiaye, Mayombude. Mamie Bene, Joara did Logarama Machula. Point to the Garagamade, a payment Machula. Niade, no? A pay me a millionaire. A pay me a pay me go net or such a poor boy. She la machula. She de. Okay. Mean or mean the la. Mean eh. No, me that you do. She did not. A poor boy she did. You want it. Every poor boy go. We want be like that. Poor boy a pay me. Okay. So you said you that back home. A pay. But look home, eh? A pay, no? A pay. She the la machula. Miala. Tapi mami ayah mayungu soye. Mami ayah ni mayungu lo biolo yam la. Mayang mami ayah dole pinai jego dua biro si jelo lekanya de yari loga de ma. Mami ayu be no. Eri beye abe me si la misi ula. Ba kore. Abi lo kore no. Mule tak kone sa tau drum beti. Ba, bo, be, bi, be, ba, bo. A tech connoisseur. Bam ye me ti to jo set, alpaga, connoisseur. That's what connoisseur, you connoisseur, no? A tech connoisseur, alconnoisseur. Okay, Eddie tech connoisseur, go mamia de do de mamia dinda, my young jays ho ye, Josia logarema, Machido. Okay, at the terminal boa, she the la machuda. She did not. But no, we don't lekana lay, lekana in a kneelanded cool, since I'm. Point your good yore, loose and dango piaga, go gentiane valley. A big yanet, Tana Songjadano. A good paramata lupipo so ye, a dinya, machilo yamla, Mayabu, a dinya, she was yam. And a goa, poino de garagamade ga, a nes of paramata lu seno, machia ugashiamla. Paramata luya au yo doye, quana auka yoga ludomua, account to kuma, a bow, no? Get a good paramata lu, tamanon boa. Mia la mamiabu, dabene, she la, she de love you woman. That's why, but do jump you nine alley. She there, you name Machibu, you name you was in Jilaba. Ludianga, Tamanon, Machibu, you there. Mima, Mamiara, Guard, and Maju, Machibu, Guard, Edibu, Bure. The Machibu, so was she, eh? Tibua, Baben, Lolo, Naboa, Machida, Kanziale, Madogu, Sanziale, Malo. Magana, Lode, a Pejaziam, Lo, Naboa, Mamshida. Do you have it, you know? Gauna, Lolo, eh? Gangjo Chanda, Kanzazia. Machu. Erasra do her gound ale, Lochese, Machido. Magana or Lole may. Pavilu let Luce Sura, Magana Bama Biora go. Now Magana look with a demnoma, a pejaziale, Malu, do a Nabuama Machida go. Nabuama Machu, you had a dread, demnoma, a pejaziale, a jet pejama, the Josiamalu. Gangjo de Casabo and Machida dread, do say ten and then Magana regi to Piloma. Hello, Magana regi lo ye,
tu le nama biem. Di loga nama luzo ji so bi nama biem no. Tu ba wen yang ada tu jang ba biem. Tu kaya ma. Cina mana sih ma? Sih ma tu an nasi doma wo. Tu mian biasa kau leteh yang bo ye jila kau dengan kau ma be. Yang ni lu dengan lu ma le. Bi tu tu doma le. Nampu akan sih ma melu ratu jauh sih aku mesiu. Eri lo ni lan ne. Makau na di lulu sih. Tu ba wen yang ada tu jang sih ma. แกเปยตัวเด็กกะตะมะนงไม่ရှိရင်တော့ล่ะဗောရှိမြန်းရှိရင်သူ့အတွက်ကကောင်းမလားမကောင်းလားမကောင်းဘူးတကြောင်ဒါမရှိဘူးဆိုရင်ဒီလိုဖြစ်သွားမယ်လူတယောက်ကတမနုံရှိတယ်လို့ယူဆတယ်တဲ့ရှိတယ်မမြင်တော့မမြင်ဘူးရှိတယ်လို့လက်ခံတယ်အဲ့လိုရှိတယ်လို့လက်ခံလိုက်တဲ့အတွက်အခုဘဝကောင်းမှာနောက်ဘဝကောင်းမှာအဲ့တော့အခုဘဝမကောင်းရင်နောက်ဘဝမကောင်းနိုင်တဲ့အတွက်အခုမကောင်းတာတွေငါရှောင်မှဖြစ်တယ်ငါရှ
ကောင်းတာပဲလုပ်မယ်ဆိုတော့ကောင်းတာတွေကြီးလုပ်တဲ့အတွက်နံပါတ်1တူလဲနာမယ်မပြည့်ဘူးနံပါတ်2သူ့ပတ်ဝိညာဉ်လဲတူးချောင်းမစင်းရတော့ဘူးသူကမကောင်းတာမလုပ်ဘူးလေကောင်းတာပဲလုပ်တော့မှာတမလုံးမှာခံရမှာဆိုလို့မကောင်းတာတွေမလုပ်တော့ဘူးတမလုံးမှာစံစားအောင်ကောင်းတာတွေပဲလုပ်တယ်ဆိုရင်သူ့ပတ်ဝိညာဉ်လဲတူးချောင်းဒုက္ခမရဘူးကဲပေးသွားပြီတဲ့တမလုံးတကယ်လို့မရှိဘူးဆိုရင်လဲကိစ္စမ
ဒီဘဝကိုရောက်လာတာလက်ခံတယ်လို့ဒီဘဝလောက်တဲ့အကြောင်းကံတွေပြုတ်ပြီးတော့ဒီဘဝကိုရောက်လာတာလက်ခံတယ်လို့ဒီဘဝလောက်တဲ့အကြောင်းကံတွေကြောင့်နောင်ဘဝသွားရမယ်ဆိုတာလည်းဘာလို့ရလဲလက်ခံတယ်ဒါကြောင့်တမလွန်လောကဟာမရှိဘူးလားရှိလား ရှိတယ်အဲ့ဒီလိုအသိပညာနဲ့ရရချင်းချင်းပြီးတော့ယူဆလို့ရှိရင်ဘာလူတဲ့ပရမတ်ထလူနော်အခုဘဝရှိတယ်နောက်ဘဝရှိတယ်ဒီလိုယုံကြည်လက်ခံသိမြင်တာဒီပါလေပရမတ်ထလူနောက်ပရမတ်ထလူကဒီနှမျိုးတွေမဟုတ်ဘူးကောင်းတာလုပ်ရင်ဘာကြိုးရကောင်းကြိုးရမကောင်းတာလုပ်ရင်မကောင်းကြိုးရမယ်ကဲခွန်ကြီးတို့တကယ်တကမတည်းအဲ့ဒါကောလက်ခံနိုင်လားကောင်းတာလုပ်ရင်ဘာရမလဲ ကောင်းကျိုးရမယ်နော်အဲ့ဒီရဟန္တာနဲ့ကောင်းကျိုးကသူများပေးတာလားကိုလုတ်လို့ရတာလားဟိုလူပေးတယ်ဒီလူပေးတယ်လို့တွေးစီရမလို့ဘူးနော်ကိုလုတ်လို့ကိုရတာနော်မကောင်းတာလုပ်ရင်လည်းမကောင်းကျိုးအဲ့မကောင်းကျိုးကြတော့မကောင်းတာလုတ်ထားပြီးတော့သူများဝန်ခံမယ်ဆိုပြီးတော့ဒီလိုတွက်လို့ရမလားမရမယုံရင်လူတယောက်ဓာတ်နဲ့ထိုးကြည့်ပေါ့ဘယ်သူထောင်ကြမှာကိုပဲထောင်ကြမှာဘယ်သူမှဝန်မခံနိုင်ဘူးနော်အဲ့တော
tin bi do kaung ya dukkhiti ya aw po pe lai de de a ri lo byaw yin phit nai la ma phit nai mu la ma phit nai mu no ma phit lo le loka thong san ga ba de de kaung da lou yin kaung ju ma kaung da lou yin ma kaung ju a ri lo yong chi ti myin ma ba lo kho le paramattha lu da myi paramattha lu ti ya ma le myo shi de no a kho bwa ko le ti ya ma naung bwa ko le ti ya ma kaung da lou yin kaung ju lo le ti ya ma Makau na lo ye, makau jo lo le tiya me. Eri lemyo ko ti ye palu de le. Paramattha lu de. Aku poyi do dega dama de tiya na ni jara. Palu de le. Nei na ro bdu ma mo jo no. Jo lai no mi mi me. Paramattha lu man ne. Aku son lau de, son lau de palu le. Paramattha lu. Di lo ga kau ne lo kau jo be me lo ti lo lo da bo no.ที่เราเล่าแต่หาแต่ไรเจตนาเราบ้ามายามาถึงบ้ากางโจมามายาบุษย์ประตูเล่าถูกไหมเล่าพับเยลูเลยก็ว่าเป็นแม่แม่ชาทาราโกนะก็ขนาดเนี่ยอดีตเนี่ยเนี่ยยิ้มไปด้วยเป็นแม่แม่ช่วยทว่ามัดตัวทว่ามัดที่เราได้ชาเกียร์ได้พิสิโอซาโกบ้ามาโจมาสิบุนน้องกางโจฉันได้มาเบบุลูเนี่ยเทนท่าแม่สุยประตูก็มามาดูเด้แต่ไรเจตนาเราบ้ายามาไม่ถึงบุษย์ประตูมาไม่เล่าเชิงที่กางนั้นเล่าแต่หากางโจเป็นแม่เราที่มียองจิโรดาลูกจะรับเชื่อด้วยที่ยานาประดาอาลูส่งน้องนี่จะได้ได้การกรรมอาลูบาลูเรลเลปรามาดาลูเรลเลตู้เอากระเซนลมยาบุนอตู้เอาเซนเอากระลูต้องยาวกันเก้าหนีละมาเก้าหนีละมาเก้าหนีนอไอ้ตัวเก้าหนีนี่ยาเรายาวเดียวเก้ไอ้ที่ปรามาดาลูกเวนับแต่เซนนั้นเมื่อปีเมื่ออาลูสุไลจ่ายเอาย่อมนั้นนับเชียมัดดีเชียขอบาอันดาลู
Jonanabhya Madhisha Khova Andalu Jonanabha go Madhivu Soyen Bhalu Dele Andalu Andasura Bhale Again Andasura Bhale Again Bhakana Le Pinya Mielo Kana Bhakana Shogule Madhivu Nangule Madhivu Jonanabha go Madhiyen Eri paramatha lugu bhalu kumle Andha lugu kumle Akanu kumare no Kubuwa dide Nambuwa dide Kauna luyen kaunjo lu le dide Makauna luyen makaunjo lu le dide Da paramatha luyen Ati binya sindan di mawe no Eri de desinte bido Jona nama go madhi nain debu so yen Di paramatha lugu be bhalu kumai Andha lugu kumai ne Andha sara akan no Akan ne Bhau madhi lu Jona nango madhi lu re no Tapi boleh doa dengan agama ini. Lu sendat, tersendat, poh tu, nafkah adinya, tamu melulu lula. Permata ludi, kau na lo yang kau jauh sora lo yang sojo lula tiri. Di bawah boleh lekan yang jide, sega, piuga de, jangan alih asa jauh lade di bawah lo yang jide. Nampuah si de lo lekan yang jide. Di bawah, acau alih asa doa me nampuah si de lo di lo yang jide. Eram permata lu, eri adi sendat, tersendat, tamu mien buso yen. Tudi, tepaka paramata lulu kona itu le tepaka balu le, akan lupa ni le, anda lupa ni le, no? Pabila lulu, asimnya adi tak ku mati dulu le, no? Asimnya adi tak ku mati dulu balu le, anda lulu, akan le, bahu mati dah, joko mati dah, nangko mati dah, no? Tapi dia adi kan beru ya mal le, tadana dua ma ya mal le, berchen ya mal. Jono nanti bosan tadana dua ma macam mana, no? Tadana masih yang jauhnya dia le, masih tau. Di permata luha tadana bahama le, si nai nai. Kau nalo yang kau jauhnya me, makau nalo yang makau jauhnya me. Oh, sebuah ka cangkang ni piu bido dibuah jauh nade, dibuah cangkang alih asa nabuah doa ome. Eri permata luha sendah tadana bahama le balu nai, si nai nai. No, tadana bahama permata luha si de. Luha yang jauh amu buat cecok cecok luha yang dilau ti nai nai so alih si. Ajar permata luar tadana bama ya naik. Jauh nanggo tiga luasin jero tadana bama, maya naik do. Ado poin do dekat kemana tadana do ne jauh do ma. Eri jauh nang lau do tibo makang na kang na. Kang ne, no? Aku dia na berita diha. Permata luar, nau desain jenye. Ay permata lugo asim mami dege ma jauh nang mati ye anda lulu korere. Kaya jauh nang tiye alung sulai. Yonanabhya Binyinsha Khova Kalyana Lu Yonanabhya Binyinsha Khova Kalyana Lu Yonanabha go diyan palu de Kalyana Lu de Kalyana Lu zara Kalyana putu zin lo kore no Pare le Kalyana putu zin, putu zin akan muda, putu zin akan cek dua bi. Kalyana ludi akan la akan la. Ba akan la. Pinya mielo akan la. Ba mielo? Pinya mielo akan la dua, tudi yonan nanggu balau le. Ti dua le. No? Poin do dekara kemari, poin u lanji le. Belum mien le. Poin lo memiung na mien la. Aw melit menembai juara, coba betul no. Poinnya le perintah dekau nanti lagi do, dekai ide, dekam ide lo memiungna mien la. Era niem mien lo mau no, pam mien lo ne, kam mien lo, kam mien lo, pam mien lo ne. Adik kanga pelu balade di mien lo ne mien do, jauzam, mema, poko tadua di lumi ne no, era kam mien lo. Shounan suraka panen niama, niem mien lo ne niama no. Di kamyan lo ne kana mai bido, nyamyan lo ne kana re jina yin, kana gore ma, pao piang piang le mu, ta po diya ma shi ula shi la. Si de, pao piang piang le mu zara po yin, ne jin piang piang ma. Pura ka pura, ere ka ere. Pura ere, piang le nere ta po kana re ma ma shi ula. Era, shiok diya. Ka diya le? Te zho tan lo kore no. Ta. Poinnya jauh lu biarlah itu. Sehingga mak kalau kena pilihan ni masa lu sahaja ni nali awal jual tezodat di bahagian le. Jodiah. Pura le tezodat, ira le tezodat.
ပူလိုက်အေးလိုက်တဲ့ခန္ဓာကိုယ်ထဲမှာတသမတ်ထဲမမြင်ဘူးเนาะအဖျားလာပြီဆိုရင်အပူချင်းကမလောက်နဲ့တရားနှစ်တရားငါမရှိဘူးလားရှိလားအဲဆောင်းတွင်းကြတော့အေးလုံးလို့ပါလို့ခိုက်ခိုက်ကိုတုံးလို့ဆောင်းလေးကိုချုံလို့เนาะအေးသွားတယ်အဲ့လိုပူတဲ့ခါပူလိုက်အေးတဲ့ခါအေးလိုက်တမျိုးနဲ့ငြိမ့်နေတာမျိုးမဟုတ်ဘဲနဲ့အမျိုးမျိုးပြောင်းလဲနေတဲ့ခါနေနဲ့ညနေတော့တူးလားနေနေပူတဲ့ထွက်ရင်
နာကိုမှမာရာပြော့တာကြမ်းတာနှုတ်တာကြောင်းလဲမှုတွေမရှိဘူးလားရှိတာရှိတယ်နောက်တစ်ခုခန္ဓာကိုယ်ထဲမှာလေတွန်းကန်လှုပ်ရှားနေတဲ့သဘောတွေမရှိဘူးလားရှိတယ်တွန်းကန်လှုပ်ရှားတဲ့သဘောအဲ့ဒီသဘောရှိလို့လမ်းသွားလို့ရနေတာနော်အဲ့ဒါတွန်းကန်လှုပ်ရှားတဲ့သဘောဆိုတာဘာလဲဝါယောဓာတ်ဝါယောဓာတ်လို့ခေါ်တဲ့လေရှိနေလို့လှုပ်ရှားလို့ရတာလေဖြတ်သွားရင်လှုပ်လို့မရတော့ဘူးနော်ဒါမြင်ရင်အဲ့တွန်းကန်လှုပ်ရှားမှုတွေကတော့ငြိမ့်နေတာလားပြောင်းနေတာလားအဲဟိုဘက်ဒီဘက်တွန်းကန်လှုပ်ရှားအမျိုးမျိုးပြောင်းလဲနေတာကဲနောက်တစ်ခုနားတယ်ကျင်တယ်ကြိုက်တယ်ခဲတယ်တောင့်တယ်တင်းတယ်မူးတယ်မောတယ်ကြက်တယ်နှလုံးတုံတယ်ရင်ခုန်တယ်အော်ဂလီဆန်တယ်မျိုးစုံဖောက်ပြန်နေတဲ့သဘောတွေမရှိဘူးလားအဲ့ဒါဘာလို့ခေါ်ရုပ်နော်အဲ့ရုပ်တရားအဲ့ဒီရုပ်တရားကယောက်ျားမဟုတ်ဘူးနော်မိမဟုတ်သလားကဲဘုန်းကြီးမိမအမျိုးသမီးတယောက်ရဲ့ခန္ဓာကိုယ်ပူးနေတယ်အဲ့ပူတာကိုအမျိုးသမီးခေါ်သလားမခေါ်နိုင်ဘူးလားပြောမခေါ်နိုင်ဘူးနော်အမျိုးသမီးခန္ဓာကိုပုံနေတာဖြစ်ပေမဲ့လို့ပူတာဟာအမျိုးသမီးမဟုတ်ဘူးနော်ကဲအမျိုးသားခန္ဓာကအေးနေတဲ့အေးတာကိုအမျိုးသားလို့ခေါ်နိုင်တာပူတာနဲ့အေးတာကဘာလဲယုတ်နော်ဟိုအမျိုးသားအမျိုးသမီးနဲ့မဆိုင်တော့ဘူးနော်ပူတာအေးတာအဲ့ဒီပူတာအေးတာကိုကဲဒီမျက်လုံးနဲ့မြင်လားမမြင်ဘူးနော်မီးပုံကိုကြည့်ရင်မီးကိုသာမြင်တာပူတာကိုမမြင်ဘူးနော်ပူတာကိုဗာနဲ့ကြည့်ရတာညံမျက်လုံးနဲ့ကြည့်ရတာညံမျက်လုံးနဲ့ကြည့်တဲ့ပူတယ်အေးတယ်နားတယ်ကျင်တယ်ကြိုက်တယ်ခဲတယ်တောင့်တယ်တင်းတယ်မောတယ်ကြက်တယ်တွန်းကန်တယ်လှုပ်ရှားတယ်အမျိုးမျိုးဖောက်ပြန်ပြောင်းလဲနေတဲ့သဘောတွေမရှိဘူးလားအဲ့ဒါဗာတရားလေရုပ်တရားအဲ့ဒီရုပ်တရားတွေဟာယောက်ျားမိန်းမဟုတ်သလားမဟုတ်ဘူးနော်ယောက်ျားမိန်းမမဟုတ်ဘူးဒီခွန်ကြီးပြောနေတဲ့သဘောတွေဟာဖောက်ပြန်ပြောင်းလဲနေတဲ့ရုပ်တရားတွေကဲအဲ့ဒီဖောက်ပြန်ပြောင်းလဲမှုတွေကိုသိတဲ့စိတ်ကောမရှိဘူးလားအဲ့သိတဲ့စိတ်ကဘာလဲနန္တရားသိတဲ့စိတ်ကဘာတရားလဲနန္တရားအဲ့အသိစိတ်ကရောမျက်လုံးနဲ့ကြည့်လို့မြင်လားဒီမျက်လုံးနဲ့ကြည့်လို့မမြင်ဘူးနော်ဉာဏ်နဲ့ကြည့်မှဘာလို့တာလဲမြင်တာအော်ဒီစိတ်ကလေးကသိနေတာကိုလို့ဝိပဿနာတကယ်တမ်းရှုလိုက်လို့ရှိရင်အဲ့ဒီစိတ်ကလေးကအာယုံရှိရဘက်ကိုကိုင်းညွတ်ကိုင်းညွတ်ပြီးတော့သိနေတဲ့သဘောလေးကချင်းချင်းနင်းနင်းတွေ့တယ်ဘုန်းကြီးတို့အခုဒကာဒကမတွေကိုမျက်လုံးနဲ့ကြည့်ရင်မြင်တယ်လို့ကိုသိဉာဏ်နဲ့မှရှင်းရှင်းလင်းလင်းမြင်တာဖောက်ပြန်ပြောင်းလဲတဲ့ရုပ်ကတခုအဲဒါကိုသိနေတဲ့စိတ်ကလေးကနဲ့မူလနေရာကနဲ့အာယုံရှိရဘက်ကိုပြေးကပ်ပြီးတော့သိနေတာအဲ့ဒီနှစ်ခုလုံးကိုဉာဏ်လေးနဲ့ရှင်းကနဲ့မြင်လာတဲ့အဲ့လိုမြင်လာတော့မှဩတကယ်တမ်းတော့ယောက်ျားမိန်းမဆိုတာလူတွေသတ်မှတ်ထားတာတကယ်ရှိတာဗာနဲ့ပါယုံနဲ့နံကဲအဲ့ဒီလိုသိတာဒီပါလေကလျာဏလူတဲ့ဘာလူတဲ့လဲကလျာဏလူကအဲ့လိုသိတာကဲဒါဆိုရင်ကလျာဏလူနဲ့ပရမတ်ထလူနဲ့ဘသူကတာလဲကဲဒီပရိသတ်တွေကဘာလူလဲဟောပြောင်းသွားပြီနော်ခုနကတော့ဘာတဲ့ပရမတ်ထလူတဲ့အခုဘာပြောင်းသွားကလျာဏလူတဲ့ပြောင်းသွားတယ်အကန့်နဲ့တော့မပါဘူးပေါ့လေအကန့်နဲ့မပါရင်အ ਨੇ ဆုံးဘာလို့ရမလဲတရားအထုတ်ဖို့ရမယ်နော်အရှုကံယုတ်နံတရားတွေကိုယုတ်ပဲနံပဲကွဲကွဲပြားပြားသိအောင်တော့ဘာလို့ဖူးရမလဲအထုတ်ဖို့ရမယ်အဲ့လိုအထုတ်ဖို့လို့ယုတ်နံနှစ်ပါးကိုရှင်းလင်းစွာဉာဏ်ထဲမှာသိမြင်ပြီးဆိုရင်တော့ကလျာဏလူလို့ခေါ်ပြီးတဲ့ဒါမြင်ရင်လူအစဉ်တန်းကိုဘာနဲ့ဆုံးဖြတ်တာသိပညာနဲ့ဆုံးဖြတ်တာနော်ဒါကိုရှင်တရားနဲ့ဆုံးဖြတ်တာမဟုတ်တော့ဘူးနော်ဘာနဲ့ဆုံးဖြတ်တာအသိပညာနဲ့ဆုံးဖြတ်တာအသိပညာတစ်စိမြင်လိုက်တာနဲ့ပရမတ်ထလူကနေဘာဖြစ်သွားတာကလျာဏလူဖြစ်သွားတာတဲ့နော်ကဲပရမတ်ထလူရဲ့ကလျာဏလူရဲ့လူကောင်းနေနောက်တစ်စိတက်ကြည့်လိုက်အားလုံးဆိုလိုက်ကြောင်ကြိုသိမြင်ယုံမစင်ခေါ်တွင်စူလာလူကြောင်ကြိုသိမြင်ယုံမစင်ခေါ်တွင်စူလာလူအကြောင်းအကျိုးကိုသိမြင်ပြီးတော့စိတ်ထဲမှာဖြစ်ပေါ်နေတဲ့ယုံမတန်တရားတွေကင်းစင်သွားရင်ဘာလူလို့ခေါ်
Sula lulu korede, sula luzra, sula dota banu kora. Marene? Sula dota ban, eh, sula dota bangale. A sugar yon and the adego, shu yin poyin ato yene, a jow a jo set when it at the Pawali go, dinin dora. Erago ballet, sula lu, sula luzra, a piezon join ballet, sula dota ban. Dota ban, a nezalu korino. Eri lao di doabi so yen. နောက်ဘဝတော့သေးကြတယ်အပေမကြတော့ဘူးတဲ့အကြောင်းအကျိုးကိုသိမြင်သွားရင်နောက်ဘဝအပေမကြတော့အဲ့ဒါဘာကြောင့်အပေမကြတာအသိဉာဏ်ကြောင့်နော်အသိပညာကြောင့်ဒါကြောင့်လူအစဉ်တက်ကိုဘာကမြင့်နေပြီလားအသိပညာကမြင့်နေပြီတဲ့ကိုကျင်တရားကမြင့်နေပြီတဲ့နော်ကိုကျင်တရားကောင်းရင်လည်းမြင့်မြတ်တဲ့လူလို့လူတွေကသတ်မှတ်တယ်အသိပညာကောင်းလို့ရှိရင်အစဉ်စဉ်လူတွေကမြတ်ကုန်အောင်အခုအသိပညာကြောင့်ဆုံးဖြတ်လိုက်တ
အကြောင်းအကျိုးသိမြင်နေဆိုတာလူတွေမှာတန်တရားရှိတတ်တယ်တို့ရှေးဘဝကလာတာဟုတ်ဟုတ်ပါမလားရှေးဘဝဆိုတာလေဘာတွေဖြစ်ခဲ့တယ်တို့လည်းပြန်တွေးလို့မရဘူးရှင်းနိုင်ပါမလားနောက်ဘဝဆက်သွားရအောင်မယ်ဆိုတာရောဟုတ်ပါမလားတန်တရားတွေနော်အဲ့တော့ယုံမှန်တန်တရားရှိနေရင်အဲ့ဒီပုဂ္ဂိုလ်ဆိုတာတော့တာပဲမဟုတ်ဘူးကဲနောက်တစ်ခါတန်တရားကတို့အကြောင်းနေလို့လူဖြစ်လာတယ်ဖြစ်နိုင်ပါမလား ဖန်ဆင်းလို့မြန်လူဖြစ်လာတာဟုတ်မြန်ဟုတ်နေမလားအဲ့ဒါပါလေတန်တရားအဲ့ဒီတန်တရားတွေကင်းစင်မှဘာလို့ခေါ်မှာလဲဆူလာလို့နော်အဲ့တော့ဒီတန်တရားတွေကင်းစင်ဖို့ကလည်းတရားနာပြီးအထုတ်ပါတဲ့ဘာလို့ခေါ်မလဲတရားနာပြီးတော့အထုတ်ပါနာကြတဲ့အသိဉာဏ်လည်းရှိရမယ်အထုတ်တဲ့အသိဉာဏ်လည်းရှိရမယ်နော်အဲ့တော့အကြောင်းအကျိုးနဲ့ပတ်သက်လို့နာကြတဲ့အသိဉာဏ်ကိုဘုန်းကြီးတို့ပြောပြမယ်ကဲပဋ
Tunggu no, wajah bisia, tingkara bisia, wenyana, wenyana bila naga bapa le, nayo talajerna pada wirna, eri ngamio go kanda ngapa lu kore, kanda napa, eri kanda ngapa go be yaucaru meimaru tamatara no, tazoi yaucaru meimar tamatara kanda ngapa di, bahjau yadle jauin jido wajah ne, tingkara, wajah ga Kanda jiko doka lo mati ang pungnane. Aweza ka mati ang pungnane duen, tena ka babile, lojene. Kare ma tena nyapala bino. Tena ka lojene, di lo bawa miyo jang ang sobido, lo de lo ware, kao na bain bame, ma kao na bain bame. Adi lo de miya lo guba lo kole, tenkara. Aweza, tena, tenkara. Pana miyo le. Eri do miyo jang. Wenyan na yok tala na pata wirna lo kore, te yang am yok kanda ngapa te ni biyo yin yau jam mei ma poko tada wadi, pshin la jara re no. Tam yin yin, lu pshin la ra di sheka a chao ma shike bu la shike la. Eri a chao shi re lo ro le khan bi, a chao ngap belo chao ne, pan zin to chao pshit de so yin a chao tam yu no. Pan zin lo pshit da la, a wai sa ten khara chao pshit da la. A wai sa ten khara chao pshit da no. Oh, awak dah boleh pergi nale awak ubah malin lebih ramai. Korang awak luar dia. Azan ni mienya dekang awak mui dah lede. Azan ni mienya yo mienya tambo cide lo, lo leh polo dah lede no. Tapi melu tu ko azan ni mienya ni sade mien yo ko cuy ma tua azan ni lo, lo ni mana ade. Eh lo, tapi lo lo ma alo suvi lo. Mien tua ma yang ni lede dua. Aje ni ni dekat jalan ni dek, ho na jalan di na jalan, mian caw di ko suvi lo, mian sih ma tua cah cuy dek. Aye mian caw cuy dek, macam apa dek? Macam lo, asani, asani ya asani siapa sah dek no? Macam apa tu lo di luar, toka yang ni ngah dek, lom awu tua dek, jem jua awu benda luar bawa mle. Tengah dek, aje ni aje ni ni, senja lagi dah, aje ni ni dah, nampak tu cuy mi tua dek. Hobi hobi so, emuan ni mian mana sahijin tuan yulai. Yu bilah biar mian mian aku, mian lawu mian mana sahijin esia dah bilah. Eh mian cakap bau nasi kau dah ram mian mian lawu nama belum mian. Omel sahijin ni ram mian deh, sahala ikan mabjo ni, kau naruah dua macam. Eh apa macam sahala? Macam sahala? Mian mana sahijin? Tapi ni, di mian lawu ngah mana dah mian mian aku berdua pahun dah. Mian mana sahijin ngah pahun dah no. Eh di lobe, poin lo dekara kemari ni mian mian lawu, mana dah mian mian aku. Jauh nampak, cipian ni barai lo, mami benda, jauh jauh memang bokot ada dua balu, mian awal lo betul pun ada. Weza,
อวิชชาดีบาเนดู เมียนมาเซ็งเนี่ยดูเลยเนาะ เมียนมาเซ็งนี่เนี่ยบ้องท่าได้ด้วยจังไม่รู้ เมียนชอกโกอเซ็งเทินดูเว้ย ไอ้นี่ยอกจ้าไม่มาปกโกตัตตวะโซเร บวชขันธาติฉันตาราละทุกขติสสาละ ไอ้ทุกขติสสาโกทุกขโลไม่มีอ๋อ บดุบ้องเล่ อวิชชาก็บ้องดาดา ผมบ่ฮู้บ้องนี่โดดกระดมมาดิจิเนาะ ตึกปี้တော့ပြေးဆုံးချမ်းသာလက်ညှိုးညွှန်ရာရေဖြစ်နေတဲ့လူတယောက်ကိုတွေ့လိုက်ရင်အောင်မလေးဟဲ့သူတို့ဘဝမြန်အားကြစရာကောင်းလိုက်တာအကြီးစန်းကြီးစန်းလက်ညှိုးညွှန်ရာရေဖြစ်လို့ပုံမကုန်ပြောမကုန်စီးစိမ်ဥစ္စာတွေနဲ့ငါတို့မြန်သူတို့လိုဖြစ်လိုက်ချင်တာမဖြစ်ဘူးလားဖြစ်လားဖြစ်လာတယ်ကဲအဲ့ဒီအချိန်မှာဒီလူတွေတနေ့အိုရမယ်တနေ့နာရမယ်တနေ့သေရမယ်လို့သူတို့တွေ့ကြုံရမယ်ဒုက္ခ
ော်လိုချင်တဲ့တဏှာကဝင်လာရောလိုချင်တော့ဘာလုပ်လဲရအောင်လုပ်ရအောင်လုပ်တာပါလေသင်္ခါရသင်္ခါရလို့ခေါ်တဲ့ကံနေနဲ့ရအောင်လုပ်လိုက်တော့ရလာပြီခန္ဓာအဲ့ဒါကိုကြည့်လိုက်ရင်ဘုန်းကြီးတို့တရားဓမ္မတွေတတဝရဖြစ်လာတာအကြောင်းကင်းသလားအကြောင်းကြောင့်လားအကြောင်းကြောင့်ဖြစ်လာတာနော်အကြောင်းကြောင့်ဖြစ်လာတယ်အဲ့လိုအကြောင်းကြောင့်ဖြစ်လာတယ်လို့ယုံရင်ယုံမှတန်တရားမကင်းဘူးလားကင်းသွားလားအကြောင်းကြောင့်မှဟုတ်ပါမလားဖန်ဆင်းလို့မြန်ဖြစ်လာသလားတို့ဒီမို့လို့ရှိရင်ဘာမှမလုပ်ရဘူးနဲ့အလိုလိုမြန်ဖြစ်လာသလားဆိုတော့ယုံမှတန်တရားမကင်းဘူးလားကင်းလားကင်းတယ်နောက်တစ်ခုဝိပဿနာရှုတဲ့အခါမှာအရှုခံသည်ဘာနဲ့ဘာလဲယုံနဲ့နံယုတ်ကိုယုတ်လို့ရှုရင်နဲ့နံကိုနံလို့ရှုရင်နဲ့အဲ့ဒီယုတ်တဲ့နံတွေဟာကြောင်းကျိုးဆက်နွယ်နေတယ်လို့ဉာဏ်နဲ့သိရတယ်ဆိုပါတော့နာသီးဝါမှာလေတိုးနေတဲ့ရှုသွင်းတဲ့ရှုထုတ်တိုင်းမတိုးဘူးလားတိုးလားတိုးနေတဲ့အဲ့တိုးတာလေးကိုဘာလို့ခေါ်လဲယုတ်နော်ယုတ်လို့ခေါ်တယ်တိုးမှန်သိတဲ့စိတ်ကလေးကနံဒီတိုးတာလေးကိုယုတ်လို့ရှုပွားနေတဲ့ယောဂီတို့ရောစင်ဟာတိုးနေတဲ့သဘောလေးပေါ်လာတာနဲ့ယုတ်တိုးနေတဲ့သဘောလေးပေါ်လာတာနဲ့ယုတ်ဒီလိုသူကရှုတယ်အဲ့ဒီလိုရှုရင်းရှုရင်းနဲ့ဘယ်လိုသိလာလဲဆိုတော့တိုးတာပေါ်လာပြီးမှသိတဲ့စိတ်လေးပေါ်လာတာတိုးတာမပေါ်ခင်တိုးမှန်သိတဲ့စိတ်ကပေါ်လို့မရဘူးတိုးတဲ့သဘောလေးပေါ်လာပြီးမှတိုးမှန်သိတဲ့စိတ်ကလေးပေါ်လာတော့အော်သူ့ပေါ်ပြီးမှသူ့ပေါ်တယ်သူ့ပေါ်လို့သူ့ပေါ်တယ်ညမသိလာတာနော်တိုးတာကဘာလဲယုတ်သိတာကနံတိုးတယ်ဆိုတော့ယုတ်ပေါ်လာလို့သိတဲ့စိတ်နံပေါ်ရတာဒီတိုးတယ်ဆိုတော့ယုတ်မပေါ်ရင်သိတဲ့စိတ်နဲ့မပေါ်နိုင်ဘူး။ဒါမြင်ဘာကြောင့်ဘာဖြစ်တာ?ယုတ်ကြောင့်နံဖြစ်တာနော်။ဟာစားကျင်တဲ့စိတ်လေးပေါ်လာတယ်။ထပြီးစားလိုက်တယ်။ကဲစားကျင်တဲ့စိတ်ကဘာလဲ?နံ။စားလိုက်တော့ဘာလဲ?ယုတ်။ဒါမြင်ယုတ်တဲ့နံတွေကကြောင်းကျိုးမဆက်ဘူးလားဆက်နေလား။တေဝိပဿနာရှုကြည့်လိုက်တော့မှအော်သူ့ကြောင့်သူဖြစ်သူ့ကြောင့်သူဖြစ်ဆိုပြီးတော့လေအကြောင်းကျိုးဟာအကုန်လုံးတစ်ခုမှမကင်းမနဲ့ဆက်နွယ်နေတယ်။အဲဒီလိုလဲသိမြင်သွားရောအကြောင်းမဲ့တက်တက်ဖြစ်တယ်လို့တွေးတဲ့အတွေ့မျိုးရှိအောင်မလားမရှိတော့ဘူးယုံမတန်တရားကင်းစင်သွားပြီအဲ့ဒါဘာလို့ခေါ်လဲသုလသောတပန်တဲ့နော်ဘာသောတပန်သုလသောတပန်ကဲအဲ့ဒီလိုစာတိတိယုံနဲ့မပြီးဘူးစာတိတိယုံနဲ့သာပြီးချေဆိုရင်စာတင်နဲ့ကိုတော့အားလုံးပါဖြစ်သွားကိစ္စပြီးသွားပြီစာတင်နဲ့ကိုတော့အားလုံးပေးရင်အပေမကြတော့ဘူးဆိုတဲ့အဓိပ္ပာယ်ရောက်သွားပြီနော်အဲ့တော့စာတိလို့မရဘူးဘာတိအောင်မှာခန္ဓာထဲမှာညာနဲ့သိအောင်ပါရှုပွားကြည့်လိုက်တော့ရုပ်တဲ့နံတွေဟာအကြောင်းအကျိုးကင်းနေတာလားအကြောင်းကျိုးဆက်နေတာလားသူ့ကြောင့်သူဖြစ်သူ့ကြောင့်သူဖြစ်ဆိုပြီးတော့အားလုံးဟာအကြောင်းကျိုးဆက်နွယ်ပြီးဖြစ်နေကြတာအဲ့လိုအကြောင်းကျိုးတွေကိုလည်းသိမြင်လိုက်ရောယုံမတန်တရားတွေပဲဖြစ်သွားတယ်ကင်းစင်သွားတယ်ယုံမတန်တရားကင်းစင်သွားရင်ဘာလို့လို့ခေါ်လဲသုလသောတပန်လူသေရင်ဒုတိယဘဝတော့အပယ်မကြဘူးလို့အာမခံနေတယ်ဒီဘဝသေပြီးနောက်ဘဝတော့အဲ့ဒီဘဝကိုအပယ်မကြဘူးတဲ့ကဲလူဘယ်နှမျိုးရှိပါ?အမလို့ဖိုးကြီးပလင်ဘွားဟောလိုက်ရတာဘယ်နှမျိုးမှတော့မမှတ်မိတော့ဘိုးကြီးခဏခဏပြောတယ်တရားနာရင်ဘယ်လိုနာမှာဘိုးကြီးတို့ဓမ္မတုတ္တဆရာတော်ကြီးပြောတယ်တရားနာရင်နဲ့အာအာအိမ်မမက်တယ်လို့မနာနဲ့တဲ့ဘာအိမ်မမက်တယ်လို့အာအာအိမ်မမက်တော့အိမ်မက်ထဲမှာတော့ तू မသိဘူးလားသိလားသိရမိုးလင်းလို့နိုးတော့ပြောကျင်တော့အာအနေတော့ပြောလို့ရသေးလားတဲ့ဘိုးကြီးမေးလို့မပြေနိုင်ရင်ဘာအိမ်မက်မက်ကဲငါးမျိုးဟောတထိုင်ထဲနဲ့ဘုန်းကြီးဟောတာငါးမျိုးရဲ့၆မျိုးရဲ့၇မျိုးရဲ့စုံသွားပြီတော့ကဲပထမလူကငရဲသားလူနောက်တစ်ခုပိဋ္ဌာလူနောက်တစ်ခုသရိသန်လူနောက်တစ်ခုပရမတ်ထလူနောက်တစ်ခုအန္တအကန်းလူเนาะနောက်တစ်ခုကလျာဏလူနောက်တစ်ခုသုလလူဘယ်နှမျိုးလဲ
เอ้คนนั้นမျိုးရှိပြီအဲ့ဒါဖြေနိုင်ရင်အာအိမ်မမတ္တမဟုတ်တော့เนาะမဖြေနိုင်ရင်ဘာအိမ်မဲအာအိမ်မမတ္တအဲ့လိုမနာနဲ့တဲ့ပြန်ပြောနိုင်အောင်နားတဲ့လူခုနှစ်မျိုးရှိတော့ရင်เนาะနောက်တစ်မျိုးကဆိုလိုက်ကိလေသာစင်ကိလေသာစင်နိဗ္ဗာန်ဝင်ခေါ်တွင်ရိယာလူခေါ်တွင်ရိယာလူ အဲ့လိုယုံနဲ့ဓမ္မသင်္ခါရတရားတွေကိုရှုပ်ပွားအားထုတ်ရင်းနဲ့အရှုကံယုတ်တရားနံတရားတွေဟာမြဲသလားမမြဲဘူးလားမမြဲဘူးဖြစ်ပြီးရင်ဘာလို့ကြလဲပျက်စီးကြတဲ့ဘုန်းကြီးကအနိစ္စဆုံးနားလဲအောင်မေးမယ်အရသာဆိုတာယုတ်တရားအရသာဆိုတာဘာတရားအရသာဘယ်နှမျိုးရှိ၆မျိုး၆ခြင်းစနံခအဖန် 6ဒံအရသာကိုစားနေတာဘယ်နှမျိုးရှိမှမသိဘူးဖြစ်အောင်မနော်ချိုးခြင်းစနံခအဖန်အရသာ6မျိုးရှိတယ်နော်အဲ့ဒီအရသာ6မျိုးဒီဘာတရားလဲယုတ်တရားတဲ့ဒီတရားဘဝမှာမလာခင်မစားခဲ့ဘူးလားစားခဲ့လားစားခဲ့တော့ရှားပေါ်မှာအမလေးချိုးလိုက်တာခြင်းလိုက်တာဆက်လိုက်တာအရသာယုတ်တွေပေါ်ခဲ့တယ်နော်အခုရှိသေးလားမြဲလားမမြဲဘူးလားမမြဲဘူးလို့ပြောပြတာနော်ဒါကစဉ်းစားဉဏ်လေးနဲ့အနိစ္စဆုံးနားလည်အောင်ပြောပြတာ အဲ့ဒါတွေမမြဲတယ်လို့ပဲအချိန်တိုင်းမှာဖြစ်နေတဲ့ယုံနံမတမညာဟာဖြစ်ပြီးရင်ဘာလုပ်ကုန်လဲပြက်ကုန်တယ်နေရရွေ့ပြီးပါသွားတယ်ဆိုတာမရှိဘူးစားချိန်မှာထိုင်တော့အရသာလေးတွေတွေ့တယ်ဒီထလာတော့အရသာမပါတော့ဘူးအဲ့ဒီလိုပဲနော်ယုံနံမတမညာဖြစ်တဲ့နေရာမှာဘာလုပ်ကုန်လဲပြက်ကုန်ကြတယ်မြဲသလားမမြဲဘူးလားဝိပဿနာဉာဏ်နဲ့ကြည့်လိုက်လို့ရှိရင်ဟိုဘုန်းကြီးတို့ ဘဝတသက်မှာတရားပြရင်းနဲ့ဝိပဿနာဉာဏ်ခက်မြန်မြန်ဖြစ်တာတယောက်တွေ့ဘူးတဲ့။သုံးရက်အတွင်းမှာဝိပဿနာဉာဏ်လေပထမတရက်တည်းကသူကယုံနံကိုတွေ့လင်ပြီ။ယုံနံကိုတကယ်ယုံနံသဘာဝရောက်ချမိမ့်မဆိုတော့ပုဂ္ဂိုလ်တတ္တဝါပျောက်ပြီးတော့ယုံနံသဘာဝလေးတွေကိုသူမြင်လာတယ်။ဒုတိယရက်ကျတော့အကြောင်းကျိုးတွေကိုသူမြင်လာတယ်။တတိယရက်ကျတော့ဖြစ်တာဖြစ်တာပြတ်တာလေးတွေမြင်လာတယ်။ဘုန်းကြီးကရ
ကျွန်တော်ကလေးကိုဖနောင်းမြောက်ပြီးတော့ချီပြားလေးထောက်ထားတဲ့ကချီပွားလေးကိုတွန်းကန်တယ်လို့ဖြစ်နေတယ်အဲ့ဒီလိုတဖြည်းဖြည်းနဲ့ကျွမ်းလိုက်တဲ့ချီထောက်ထဲမှာဖြစ်သွားတဲ့သဘောတရားလေးတွေချီပြီးတော့ရုပ်လို့ရှုပ်ဉာဏ်လေးနဲ့ချီရုပ်လို့ရှုပ်ဘုံညာခိုင်းတယ်သူအဲ့ချောက်တချွားအတွင်းမှာတတိကတ်ရှုမှလိုက်တာသူဘယ်လိုပြောပြတယ်ထင်တယ်ရှင်ဖရာရဲ့တပည့်တော်မြင်တာလေးရှောက်ပြမယ
ဘာနှခပြက်မန်းကိုမသိဘူးဗျာတဲ့ပြက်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 နဲ့ပြက်နေတာတွေကိုအများကြီးပဲတဲ့ဒါမြင်တခဏအတွင်းမှာပြက်စီးနေတဲ့ယုံနာတွေမရေမတွက်နဲ့အောင်မမြအောင်လည်းမြားလားဝိပဿနာဉာဏ်ရင့်တန်တာနဲ့မြအာယုံတိုင်းဒီအပြက်ကြီးတယ်ပဲတဲ့အာယုံတိုင်းဒီပါလေပြက်ကြီးတဲ့နေတာနော်မြဲတာတကုမှမရှိဘူးဘာကြီးကြီးမြင်တာကြီးနဲ့ပြက်သွားတယ်ကြားတာကြားအောင်နဲ့ပြက်သွားတယ် အကုန်လုံးပူတာအေးတာနာတာကျင်တာကြိုက်တာခဲတာရှုသမျှရှုခံအာယုံနဲ့ဟာပြက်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 ကြီးနေတာဖြစ်တဲ့အတွက်ပြက်နေတာဆိုရင်ကဲဘုန်းကြီးတို့တရားဓမ္မတွေစဉ်းစားကြည့်ပါပြက်နေတာကြီးကိုမြင်နေရတဲ့ယောဂီရဲ့ဉာဏ်ထဲမှာချမ်းသာတယ်လို့ထင်မလားဆင်းရဲတယ်လို့ထင်မလားဆင်းရဲတယ်လို့ထင်မှာပေါ့နော်ပြက်နေတာကြီးတွေ့နေမှာတော့ချမ်းသာတယ်ဘယ်လိုလုပ်မြင်တော့မလဲဆင်းရဲတယ်အဲ့ဆင်း
ne de bian ne a rei sin ye ji ko lo jin au mla ma lo jin ye ba wo pe da tamudiya tana ko pe da no ho ba ka dukkha lo myin lai da ne di ba ka tana ko a lo lo pe bi da phit taw yu ba phit lo le dukkha so yin be lo jin naw ma le ke ho phoin ya phoin lo da ka da ka ma di ko na ait cha pe da ma ta ait ka bara mya ta ait ka mwe bwe be ait yu ma au ma le twa lai da no mwe bwe ait kan yin ba phit ma le dukkha yaung ma so lo lo jin sait ko ma shi u တော့ကိုမတော်ရဲ့ဦးထီကိုမတည်းရဲ့အဲ့ဒီလိုပဲဒီယုံနဲ့နေရပြည့်နေတဲ့အတွက်အပြစ်ဘေးကြီးမင်းနေတယ်လို့လည်းသိရောဒီပြည့်နေတဲ့ဒုက္ခတရားကြီးတော့ဘယ်လိုမှကိုလိုချင်တဲ့စိတ်မပေါ်တော့ဘူးဘာပြတ်သွားတာလဲတဏှာပြတ်သွားတာเนาะတဏှာလည်းပြတ်သွားရောတဏှာဖြစ်ခွင့်မရတော့ဘူးအဲ့ဒီတဏှာချုပ်သွားတာကိုဘာလို့ခေါ်လဲနိရောဓသစ္စာဘာသစ္စာနိရောဓသစ္စာ
Erilo Chong, Jo Jo Nan, Hopchikomi, Piacomi, Sadi, Dilo Miao, Shuniraga, Megadesa. No? Shuniraga Badesa? Tami Tesabanaba. I desa leva Miloshi, Tana Chokchen the Bodo, Sayagora, Niroda desa, Eri Niroda desa di Bale, Neva. Ado Kileba, Lojin Mudiare, Kinsen Dware, Hobega, Nebangule, Mien Dware, Era Balule. อริยาลูเด้บาลูเด้อริอริยาลูဖြစ်သွားရင်တော့မကောင်းလားကောင်းလားကောင်းတာဗောအရိယာ30ဖြစ်ရင်သောတာပန်20ဖြစ်ရင်တက္ကဒကံ30ဖြစ်ရင်အနာဂံ40ဖြစ်ရင်ယဟန္တာတဲ့เนาะအဲ့ဒါဆိုရင်ဒုက္ခအလုံးအမြင့်ပြတ်ပြီ30ဖြစ်ရင်ပဲအပေတကားပိတ်သွားပြီ30ဖြစ်သွားလို့ရှိရင်ကာမဘုံကိုပြန်မလာတော့ကာမစရဘုံပြန်လာရုံ30မရှိတော့ဘူး လေးစင်းဖြစ်သွားရင်30တဘုံတက်ကအပီးတိုင်းကျွတ်လို့သွားပြီတဲ့ဘာလူလဲအရိယာလို့ကဲဆိုလိုက်လူရှင်မျိုးမှာလူရိယာခေါ်ပါမြတ်ဆုံးလူလူရှင်မျိုးမှာလူရိယာခေါ်ပါမြတ်ဆုံးလူကဲလူရှင်မျိုးမှာအရိယာလူသည်အမြတ်ဆုံးတဲ့ကဲဘုန်းကြီးတို့တရားဓမ္မတွေ ဒီနေ့အလှူဒါနကောင်းမှုပြုကြတယ်ဆိုတာဘာလူလဲပရမတ္ထလူဘာလူလဲပရမတ္ထလူသည်အညံ့စင်းတဲ့တော့မပါတော့ဘူးเนาะအေးဖယားသာသနာမရှိတဲ့အချိန်မှာပရမတ္ထလူသည်အတော်ဆုံးလူပဲเนาะအတော်ဆုံးလူသာသနာပွင့်လာပြီဆိုရင်တော့ပရမတ္ထလူဟာလူကောင်းနေမှာတော့အောက်ဆုံးရောက်ပါရင်เนาะဟုတ်ငရဲသားလူပိတ္တလူတရိษံလူပြီးရင်သူကဘာလဲ ပရမတ္ထလူအဲ့တော့လူကောင်းတဲ့မှာတော့သူကအညံ့ဆုံးတုထက်မှာပါရှိတယ်ကလျာဏလူရုပ်နာမြင်တဲ့လူเนาะနောက်တစ်ဆင့်ဇူလလူကြောင်ကျိုးတဲ့မြင်တဲ့လူနောက်တစ်ဆင့်အရိယာလူလို့တုထက်မှာမြင်တဲ့လူတွေမရှိဘူးလားကဲဒါမြင်ဘုန်းကြီးတို့တရားဓမ္မတွေကဒီနေ့ဒါနသီလဘာဝနာကုသိုလ်ကောင်းမှုတွေလုပ်ကြတယ်ဆိုတာကလျာဏလူရဲ့အသိဉာဏ်နဲ့လုပ်ကြတာเนาะအဲဘုန်းကြီးပြောချင်တာကဒီအသိဉာဏ်နဲ့
ပြီးတော့အရိယာလူအဲ့ဒီအဖြစ်တက်လန်းနိုင်ဖို့မကြိုးစားသင့်ဘူးလားကြိုးစားသင့်လားအရိယာလူဖြစ်မှဘုန်းကြီးတို့တရားဓမ္မတွေပန်းနိုင်ရပါလေနိဗ္ဗာန်ကိုနော်နိဗ္ဗာန်ကအရိယာလူဖြစ်မှရမှာနော်ဒါကြောင့်ဈာတဲ့မှာဘယ်နှစ်ဆင့်လိုသေးလဲ 20နော်အဲ့20ကိုကြော်ပြီး30မြောက်ရောက်မှာပါရောက်မှာအရိယာလူကိုရောက်မှာဆိုတော့တို့အခုပရမတ္ထလူဘဝနဲ့သာသနာတော်ရဲ့လိုအပ်ချက်ဖြစ်တဲ့ဆွမ်းသင်္ကန်းကြောင့်ဆက်ပစ္စည်းလေးပါးထဲမှာလိုအပ်ရာတွေကိုငါတို့ဖြည့်ဆွတ်လှူဒန်းတယ်ဒါပရမတ္ထလူရဲ့အဆင့်အဲ့ဒီတဆင့်တက်ပြီးသာသနာတော်နဲ့တွေ့ကြုံမှသာလုပ်ခွင့်ရတဲ့ရုံနဲ့ပြည့်မြင်မှုကလျာဏလူအဆင့်နောက်ကြောင်းကျိုးသိမြင်မှုဆ
ကိုယ်တက်ဖို့လိုတယ်တက်ကိုယ်တက်ရမယ်ဆိုတဲ့အတိလေးနဲ့ဆက်လုပ်စေခြင်းလို့ဘုန်းကြီးဒီတရားကိုဟောတာနော်အဲ့တော့ရတာတဲ့အနေထားကဝညံ့လို့လားကောင်းလို့လားကောင်းတယ်ကောင်းတဲ့အနေထားပါပဲတဲ့နော်ဒါပေမဲ့တိုးတက်တဆင့်မြင့်လာတဲ့မကြံဘူးလားကြံလားကြံတဲ့အတွက်ငါတို့ဆက်လန်းရအောင်မယ်ဆိုတဲ့အတိလေးနဲ့ဆက်လက်လန်းမယ်ဆိုရင်အဲ့ဒီဆက်လက်လန်းတဲ့ပုံကိုယ်တရားဒီဘဝမှာတင်နိ
ဒီဝကာနောမြမြတ်တာကြီးပါရမီယဉ်ကျူးစံဒီဒုသူတော်ရှင်ကုသိုလ်ရှင်ကျွန်တို့တို့ဤဣဒံဘုံညမင်္ဂလံဘုံညဘာကသုလဗန္ဓုပမောဒန္တုတဒေဝကာနောမြမြတ်တာကြီးပါရမီယဉ်ကျူးစံဒီဒုသူတော်ရှင်ကုသိုလ်ရှင်ကျွန်တို့တို့ဤဣဒံဘုံညမင်္ဂလံဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကို နာဂမတ်တပြံဟောကြားရေပွားများချင်းချံပန်ပန်ကျုပ်ကိုအထဝတ္တိဤကုသိုလ်ပုံညမင်္ဂလာတိဘောရိယသစ္စာလေးအင်ခိုင်တစဉ်ကိုပြန်ရှင်စုခုတပွင့်ရင်တန်ဘောရိညာဤပိစယောဥပ္ပန္နေတယမိယရွေမုချာအကြောင်းကောင်းမြတ်သောထောက်ပံ့သည့်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဤတံပုံညဘာကင်စဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတ်တပြံဟောကြားရေပွားများချင်းချံပန်ပန်ကျုပ်ကိုအထဝတ္တိဤကုသိုလ်ပုံညမင်္ဂလာဤအ
ดี
ตุลาบันตุชวนลันจีบวากวันบุษิตเวทเกตุปิติงเวสัยมาทงเนอิดายงตุลุโมจีนูโกบันยายุนันจาบาซีกงตรีตุลาดาโกซีโกซีอโลนิเลจิตาชมพงอาลุมยาดูยายุจากงมิเลนปมอรันตุโกซีเนปชันโดยสาเพียงพิการจวนมาวันยาวนันจาบาซีกงตรีวาปมอรันตุลุบีดามกันนับปีบาเสตุเลเทเนปยมาเชนลุโมพิอาเดดิงกบาตงอา ตัดดาวเลียนเลียนมาวิเลียนวันมีวันตาปัจจานาอังสุขากับยุเลียนตาดูดาอังนเมพิอังเบิดได้ต้นนัยจาบาสิกงตดี